前来求比端比我那啥来啥比外出啊江端我请假比一个江端没江端没没耶就那江端点了我们哦哎呦们江端一把就那并且多点了我们呀哎刚才哎呦什么哦江端我们路啦啊这都是江里外他端里吧啦没有我蓝图的也没路路谁嘛里吧啦啊大力哦你刚才啥就在大力啥就在人家的衣服都嘛，鸡巴都得嘛，阿达利。OK， 没意，这咱咋就咋办没变？但呢，这咱设备用没意。达利设备啊，达利设备啊，钱也蛮给他的。哦，好大呗，好嘛给他呗，嘿嘿嘿。啊，这咱没事嘛，你也别。哎，没意，他说这咱讲多一遍，讲多一遍，咱等下今年来跑龙干部请他的路边。哎，好吧，哦，啥子都叫不请他的路边，多一遍呢，多一遍没意，就那讲多一遍，就咱讲多一遍。啊，这江苏嘛瓜，我白家来拿了呗。我那个我那啥来啥来瓜，我哎那都开户没多来瓜。啊，白拿了呗，都看呗。一把钱的呗瓜。啊，没压的，没压的，我江西嘛奥奈的瓜。你那么就那穷的呗，我都要扒来多没。没压的，嘿，奥条路没压的瓜。啊，没的。啊，不嘛呗，你家那西多来瓜，白股爆多来呗。啊，没压的瓜，啊，没压的瓜，拿都没，拿都没。哈。都搞别挂，我叫侬弄下吧呗。Meanwhile， 啊，我讲你还有什么个工资又没有拿的？今年不你给钱的，这不钱的，啥钱钱的没爱惜的喽，俺得想买一条哈。工资又又没拿的，我嘛叫来跑了，多累逼。嘿嘿，库嘛没拍条报道的挂，啊，库嘛你都搞哪啦挂？哈，我嘛熬夜，还有么叫侬又嘛小疲惫挂？嘿嘿，今天拍电影没么地位，谁会咋子呀呗挂？但是你问我，明天谁妈我骂了一点？今天不要提这件事业的，怕都怪别人啊，没你啊，没你啊。哎，阿爷怎么阿妈家里的？你老家边的呀？你阿不老表表没要呗？啊，谁妈胡话里胡话？我叫到胡话里叫到两嘛，一包给啥？一包拉路边，一包给啥？好，一包给啥嘞？你生意是哪里特别没的咯？你别生意的啊，兄弟厉害。啊啊，好啊好啊，一包给啥做？这个话别，我好啊，两嘛，得第一先给啥叫你啊路？啊，好呀，啊，你咋也叫你啊嘞？三个对了啦，啊，表在忙啊！嘿嘿，好不啊！我拍那路来嘛，成都有一万八的呀，不呀？哎，懂的，不懂现在表便宜，一万八路对也没啥，稀有啦哈！多，你是你这里小妹妹呢，我嘛交际也挺多跟你的，你别没见到哎，我等你交来啊，小弟家里哈。OK， 大安平多来一把没？你有大设备里吧？看那里吐了没？啊，好比瓜，我设备也嘛吐个也没来嗦，我嘛你一点点嘛多吐没？哈哈。我等下今天叫你加微卡啊，好比，你那嘛你一点说，哎，那老刘手表抽给来没？好比，叫嘛他过来吧，要么洗吧，我，好比说只有拉裤的裤啊，哈哈，还有嘛你拉铅笔嘛说，不就嘛拉嘛裤也我，拉微表拉微，啊牛，对没讲开，对没讲开，看哪里？亚微表亚微，他拉一他拉微，嘿嘿。对的嘛，这单一张六台，啥也够能八六边。对个，没钱给都没要。小鸡呼呼少一边，或这单里或两毛点钱给啥的就你要都。不要，没办法哦，拿票没呢，没后面谁要买前天的，我跟嘉宾话比过。多，哎呀，后面等谁过？等谁啊？没有那个美国标志也是给过。好，他说嘞，这单哪位哪趟来都没呢，这单，哎，没票吧？别啊，你好，哎呀，破气，没晓得嘉宾哪个，把我跑龙干部请哪个，俺老家都还少一单呀。没嘞呀，那就像没瓜，俺没有烧你呀瓜，叫那他老那么困难抽了，没叫那么拉楼梯你呀瓜，没得到手也搞没瓜，那都看没跑龙给买水，俺烧没你有瓜，俺都只有酒有那么多干那没瓜，没有俺水收也瓜。不是呀，等下这样的，我水没收吧那瓜，俺来白拿你哦，不如老板来嘛来瓜，没来瓜。不可能，啥干面我你家那有瓜，他妈现在也没我表没收嘛，没弄啥干面我拿他玩玩了。我这样没我表嘛，我没弄拿他玩了。哎，等一下，等一下喽，我想跟三姐姐联系嘛，说三姐姐没答应给你，是阿姨没我表啊，我没弄阿龙有啥表拿回家，下了。OK 吧，是阿姨。没弄无聊的阿姨们交代的哦，是阿姨啊，没我表我送你啊，没我说话的，是阿姨没弄我裤带没等俺找，对别人的路表演不满的没过。哦，阿姨什么我送你啊？你要我来到面里比过。哎喽，是阿姨别嘛，你不过才会没有表奖没过。阿龙们，等下你来开家吧。今天等下今天交哪一点？等下我教你到位。哎呦，明天来等下我来开家吧。给，是啊，哎呦喂，你可怜的，等下考给我。给特别留意，前两天天的位数，明天阿龙等下我就端的我。交今天是啊，有阿龙比马来开没？你呀，明天跳台 A 站的哦，是啊，有没其他的？阿达熊哥嘛，端有我没过。好好，大叔，这大叔端的没呢？给，阿龙们教我有教哪位过？
ha ayo ma chao no yi a paw ma ayo ma yut thu yi chi bae kwa taw taw mai da bae kwa eh a da shin ma chi de u sia yi pyo da o ngao ai na ngao tet da ye ain sa de u tu a mat chit da yong ka ma twa chu ba au ma pyo de kwa ha di ba di ma di ma ha da ngao the a tan chi a ku yi bae kwa chi ya sa chao pe chao ni swe de ni ja ye tin ne yo ma ni ya ngao lan thai ma tu ye so li ya taw taw mai ye no เอ้ SO นี่แม่อ่ะเฉยๆลูกขอเด้กว่าโชยอ่ะ SO นี่ไล่เนี่ยแหละกว่าเนี่ยยีซ่าตะกะตั้วเปียวโหลป้าเรามาย้ายกันละยาดิเอ้กว่าดีกูอี้เยตู้ๆๆเนี่ยสาจ้องเปียวนี่จ้าทีเนี่ยกว่าท้าไล่ป่ะกว่างาอ้าวชิมาปี้รอบ่าวฮะดีดีอ่ะยีอ่ะดาอี้อ่ะงาโหจ้องซ่องยีเว้ยกว่าจ้องซ่องบอดี้แกจี้ฮะจ้องซ่องจ้องเสียยีกว่าบอดี้แกจี้อ่ะแม่นแต่ยีเนี่ยตลอดจ้องผู้กองนี่อะมะดิจ้องหน้านี่ตะคุกๆมาเนาะตู้ว่าสุเมเซ่เมสัวยีเว้ยเอทาไลโดกว่าโหนอกกะอะตันจีงาโอซีเนียอะทัดตันจ้องหน้าอกูยีเบอะทัดตันจ้องหน้าอายุมันยีกว่าอะโตเดงาตั้วมะชุบดากาวมาเออะโหชิมาเลยตะชาอกูยีอะหมายเบกว่าเกทาไลโดทาไลโดมาเสียยีอะมาจาเกนไล่ลาออกมาซูงาอะตันเนเบพี่ไล่ดอกเมกว่าอะจ้องเนဝင်ไล่ดาบ่ฮะอายุสมัยเมอีบานี่โลจ้องนอกจายซูกว่าฮ่าๆဟုတ်တယ်ဗျာဘာဖြစ်လဲဗျာဤပါလို့ကြောင်းတော့ကြာဘာဖြစ်လဲခမ ्या ဟုတ်ပူပါလားဒုက္ခပဲကျွန်တော်တို့သူရနဲ့ခမ ्या ဟုတ်ကစမယ်နောက်မယ်ဆိုတာပဲကျွန်တော်စိတ်ဆိုးရနော်ကျွန်တော်မိန်နဲ့တိုင်ပါနော်နောက်တစ်ခါမစနဲ့မကြိုက်ဘူးဗျာဟာကြောင်းဆောင်ကြီးကွာငါကြည့်လို့မရအောင်ကဲအတန်းနဲ့ဝင်လိုက်တော့မယ်တန်းနဲ့နောက်ကြနေပြီဆိုတော့ငါအတန်းနဲ့ကိုပဲတန်းတော့ကောင်းမှာထင်တယ်ကွာအပြစ်မှာအလေလိုက်မနေရောဟမ်နေစမ်းမအောင်ဟိုမှာဖိုးချိတ်ပါလို့ညာလဲပြရအောင်တန်းငယ်ချင်းဖိုးချိတ်ဘာလို့နေရလဲကွာမင်းကိုလာစကြီးကိုဘာလို့ရှော့ရိုက်တိုက်နေရလဲကွာအာအယုံစမတ်ပါလားကွာဒီလိုရှိရဲကွာမနေ့ကငါ YouTube မှာတွေ့လိုက်တာကွာဒီအေးစကြီးကိုတဲ့အေးစကြီးရဲ့ဒီနေရာကိုဝရင်ဆော်လိုက်လို့ရှိရင်အေးပူရထွက်ကြလာတယ်တော့ငါတွေ့တယ်ကွာအဲ့ဒါကြောင့်မလို့ငါစမ်းကြည့်နေရကွာဟာဟာအေးတပူလကားတောက်ရလဲနေလားကွာအဲ့ဒါကြောင့်မလို့ပါကွာငါဖေးစီရနေပြီးဒီတဏကြီးကိုကမရရအောင်ခိုးလာတာကွာဟာဖိုးချိတ်မင်းဆရာကြီးတွေ့လို့ရှိရင်မင်းအဆူခံရမယ်နော်ဆိုကြចောင်းထုတ်ခံနေရအောင်မေးရောင်ကြီးကျားကြီးရအဲ့လိုမျိုးဟိုပစ္စည်းကိုအတန်ရတန်ကြီးမပြပဲယူအောင်မယူအောင်လို့ငါတို့ဆုံးမထားရည်ကွာရရရရရငါကြောက်တယ်နော်တခုဖြစ်လို့ရှိရင်ငါမပေါ့ဒါမှမကြောက်ပါနဲ့ကွာကျားကြီးရရုံကန်းထဲမှာစကားပြောနေကြတယ်ကွာဖိုးချိတ်ပါကွာမပိုင်ချင်းတော့မရိုက်ဘူးအာယုံစမတ်ရဖြစ်ပါကွာမင်းပိုင်နေဆိုလဲပြီးရောဒါနဲ့မင်းကစာတင်ခန်းထဲမဝင်မနဲ့ဘာလို့ဒီမှာနေနေရလဲကွာအဲကျားကြီးရစာမတင်ဘူးလားဟာဟာဟာဟုတ်တယ်ကွာဟုတ်တယ်ဟုတ်တယ်ဒီနေ့ငါတို့တန်းတင်မဲ့ဆရာနေမကောင်းဆိုပြီးတော့ခွင့်ယူထားရဲကွာအဲ့ဒါကြောင့်မလို့ငါတို့တန်းအကြောင်းသားအကြောင်းသူအားလုံးအပြစ်မှလှုပ်ချင်တိုင်းလှုပ်နေကြပါကွာဒါနဲ့မင်းတို့အေကန်းကဆရာရဲ့ရောက်နေပြီနော်ခုနကအကြောင်းကြီးဝင်တော့ငါတွေ့လိုက်တယ်ကွာဟဲ့အကြောင်းကြီးရောက်နေပြီခလားဟာဒုက္ခပဲဟာဒုက္ခအပြစ်မှငါဟိုစီနီယာကိုကြီးကိုလိုက်ပြီးတော့ကြည့်နေရငါနောက်ကျနေပြီထင်တယ်နောက်ကျနေပြီထင်တယ်အမလီအစအရာအကြောင်းလာကိုနောက်ကျရဲ့ကြားရဲကွာအတန်းမှနောက်ကျရဲ့ငါအစဲခံရအောင်မယ်ပူကောင်းလေးမင်းအခုထိမဝင်ရသေးဘူးလားကွာအဲမှာအကြောင်းကြီးရောက်နေပြီอ่าๆหุ่ดเปียหุ่ดเออว่ะเลยตะโหมาโหๆปั่นปั้นจันเนี่ยมาชอบพี่แล้วจี้นี่รู้เปียนี่เนาะย้ายแทนเอาเลยเนาะจ้าโหลาเลยนอกจาสาเกงเนี่ยวนอ่ะเลยนอกจาเนี่ยอ่ะอะกูก็นอกจานี่ว่ะเว้ยไม่สุบาเนี่ยโหเสี่ยมาเยตะอตั้นชิเอามายောက်นี่ไปเลยเปียตะวนทวไล่ต่อมั้ยฮะนี่บ่าวมีว่ะมีว่ะมีว่ะบาลงเนี่ยแหละมีว่ะเออะคันเนี่ยไม่วนอูล่ะเนี่ยเอ๊ะห่างาเลยสาเกงเนี่ยวนโหนอกจานี่อ่ะอะงาวนทวเนี่ยเสี่ยยี่อ่ะงาโหใช้บลาไม่ปิดว่ะอะจ้าโหอะเปียเนี่ยหม่ำลุเนี่ยแซ่ชูเนี่ยอ่ะအဲ့ကဘာပြောနေကြလဲမသိပါဘူးဟာ။ဘာလို့မခွေရဲဝင်မခွေရဲဟာအကြိုက်ထဲမှာကြောက်တယ်။ ఓ နင်ရလဲဟာကဲကဲငါရင်ဝင်ပြမယ်။နင်နောက်ကနေလိုက်ဝင်ခဲ့ကြားလား။စာတင်ခဲ့တဲ့ဝင်ရမှာဘာကြီးကြောက်နေလဲနောက်ကြရမလား။စမတ်တူကရိုးနေပြီဟာ။အေးဟယ်လိုကျောင်းကြီးမင်္ဂလာပါဗျာ။ဟောဟိုကောင်လေးမင်းအခုထိတန်းနဲ့မရောက်သေးဘူးခလား။ဟာလာတော်သေးရကွာငါအခုမှမိန်ကုန်းစပြောမလို့ကွာမင်းမိသွားရကွာ။ဟဲ့ဟဲ့ဟုတ်ခဲ့ပါဗျာဟုတ်ခဲ့ပါကဲကျွန်တော်ဒီနေရာမှာလွတ်တဲ့နေရာမှာထိုင်လိုက်ပြီနော်ဒုက္ခပဲကွာအရှိဆုံးတဲ့ယူဘူးမှလည်းမထိုင်တော့ဘူးကိုကောင်းနေအကုန်လုံးကွာငါအခန်းထဲကတငယ်ချင်းတွေအားလုံးကအနောက်တန်းနေမှာပဲထိုင်နေငါအရှိဆုံးတဲ့ကြောက်စာရင်မေးခံရမှာပေါ့ကွာအာမတိုက်နဲ့တော့ကွာဒီမှာပဲထိုင်ရမှာပဲကဲခလေးတို့ရေဆရာကြီးပြောအားလုံးဝအာယုံစိုက်ပြီးတော့နားထောင်ကြပါဒီနေ့ခလေးတို့အားလုံးကိုဆရာကြီးကိုအာယုံမန်ကျောင်းတော်ကြီးရနေပြီးတော့စာမွေးစစ်ဆေးသွားစရာအများကြီးရှိပါတယ်အဲ့တော့ဒီစောင်းမွေးစစ်ဆေးရနေရာမှာခလေးတို့ပို့ပြီးတော့တင်ယူတက်မြောက်နိုင်အောင်လို့ခလေးတို့တင်ကြောင်းပေးရနေရာမှာအထောက်အကူဖြစ်နိုင်မယ်တခြားစူပါဟီးရိုးတွေကိုလည်းဆရာကြီးတို့အားလုံးဒီကျောင်းတော်ကြီးကိုဖိတ်ခေါ်ထားပါရဲ့ကျန်တဲ့ကိစ္စအသေးစိတ်ကိုဘင်းနာဆရာမအန်ယူကပဲဆက်ပြီးတော့ရှင်းပြပေးပါဦးဟောပါပြီခလေးတို့ရေစောင်းပွဲရေအမှတ်ပြီးစီးပင်းရဲ့အသေးစိတ်ကိုဆရာမတရားရှင်းပြရေးပါမယ်အမှတ်ပေးကြည့်မရဘူးလားမလဲဆိုတော့ဆရာမတို့ခလေးတို့အားလုံးကိုစ
ဒီဆောင်ပွဲငါးခုဖြည့်ဆို့ခိုင်းသွားပါမယ်ဒီဆောင်ပွဲဆက်တဲ့ချက်ဒီအားလုံးကိုဖယ်ချိန်မှာစမလဲဆိုတော့ကလေးတို့ရဲ့စာတင်ချိန်အပြီးမောင်စာကြောင့်စိတ်ကြိတ်ပြီးလို့ရှိရင်ဆရာမတို့ဆောင်ပွဲစဆစ်ပါမယ်အဲကြောင့်လို့ရှိရင်ကလေးတို့အားလုံးအရှေ့ကပန်းချန်လေးကိုလာစုပြီးတော့လာခဲ့ကြပါလို့ဆရာမတရားနေပဲတခါရေးပြောလိုက်ချင်ပါတယ်အဲ့ဒါပါလဲဆိုတော့ ဒီဆောင်ပွဲကအားလုံးပေါင်းပြီးတော့ပြင်ရမှာမဟုတ်ဘဲနဲ့တယောက်ချင်းစီဆက်ရမှာဖြစ်တဲ့ကြောင့်မလို့ကျောင်းသားတယောက်ကိုဆရာတယောက်စီကနေပြီးတော့တာဝန်ယူပေးပါလိမ့်မယ်အဲ့တော့ကျောင်းသားနမိတ်အားလုံးကိုကုနမိတ်ကိုအရှေ့ကပတ်ဖို့မှာလာရေးပေးကြပါတပည့်တို့ကိုဆောင်ပွဲဆက်ပေးမယ်ဆရာရရတယ်မောင်စာရောက်စိတ်ကြိတ်ပြရတယ်တပည့်တို့အားလုံးကိုတယောက်ချင်းစီလာပြီးတော့အသိပေးပါလိမ့်မယ်အဲ့တော့
ကျွန်တော်တို့ကအဲ့ဒါကတော့ဒီဆောင်ဝဲငါ့ကိုတော့အောင်မြင်သွားတဲ့ကြောင်းသားကိုဆီယမိုင်အနောက်မှာချထားတယ်အိုင်ယိုဘက်စတာရွှေရောင်ဝတ်စုံကြီးကိုစုချသွားမယ်ဖြစ်ပါတယ်ဟာအိုင်ယိုဘက်စတာရွှေရောင်ဝတ်စုံကြီးကိုစုချမယ်ဆိုပါလားကွာဟာဟာဒီဆောင်ဝဲငါ့ကိုလုံးငါအမှတ်ပြရအောင်ဖြစ်ရမယ်ကွာ ဒါမှအနောက်ကရွှေရောင်အိုင်ယွန်ဘက်စတာဝတ်စုံယူငါရမှာကွာရမှာဟာဟာဟာကလေးတို့ရေးဆောင်ပွဲမပေးစီမီးတိတ်စိတ်ကိုလည်းဆရာမကိုရှင်းပြရွာရည်ဆိုတော့ကျောင်းဆရာကြီးကိုအားလုံးပဲနှုတ်ဆက်လိုက်ကြပါဦးမင်္ဂလာပါကျောင်းဆရာကြီးကျေးဇူးတင်ပါတယ်ကျောင်းဆရာကြီး A few moments later ဘာလို့လဲမုတ်သားကြောင့်တော့ဆင်းသွားပြီကွာအဲမုတ်သားကြောင့်လည်းဆင်းပြီဆိုတော့ငါလည်းဖိုက်စာနေပြီကွာမုတ်သေးတဲ့ခဏသွားလာအောင်မယ်အဟမ် မုတ်သေးတယ်မှာလေတကယ်ချင်းညီအများကြီးပြည့်နေပါလားကွာဟာကြည့်ရအကောင်လုံးငါ့လိုပဲဖိုက်စာနေကြရတဲ့ထင်တယ်အေးဘူးလေးကိုစီနဲ့ကွာဟာဒီမှာမိဝါဘာလုပ်နေလဲမသိဘူးကိုလာကိုလာကိုလာအေးစမှာကိုလာစောင့်နေရဲကွာဒါနဲ့နေပါအောင်ဟိုကောင်ဖိုးချိတ်ရောဖိုးချိတ်ကိုလာကိုလာဟိုကြီးကိုအေးစက်ကြီးကိုထိုင်ဖြတ်နေရရောက်လာမသိဘူးဟာဒီမှာဖိုးချိတ်ပါလားဖိုးချိတ်တကယ်ချင်းဘာဖြစ်နေရလဲကွာအမှိုင်
စိတ်ညစ်နေရကွာအင်းကြီးချင်းဘာဖြစ်ရလဲကွာမင်းအမှန်တကယ်ပျော်နေရမှာလေဒီချိန်ဆိုရင်မင်းကိုလာပလင်းနေများကြီးနဲ့ပျော်စရာကြီးဖြစ်နေရမှာ哦မပျော်နိုင်ပါဘူးကွာမပျော်နိုင်ပါဘူးကွာငါကိုလာစကြီးကိုဖျက်ဖို့ကြိုးစားနေတဲ့ချိန်ကွာငါလွယ်ထဲမှာထည့်ထားတဲ့ငါမိန်ွယ်ပေးလိုက်တဲ့ကိုလာပူလေးပါပြုတ်ကြသွားလို့အကုန်ဖိတ်ကြကုန်လို့ငါတဘူးမှမတောက်ရဘူးကွာအာဖြစ်မှဖြစ်ရလေပို့ချိတ်ရအေးဒါမင်းတော့ကောတင်ကန်းစာပဲကွာအာပစ္စည်းကိုတန်ရန်တန်ချင်းပေးပြီးမှရှူပါရဲကွာ။ဒါအလကားအချောင်းတို့ကျွန်တော်မရဘူး။အဲ့ကြရဲ့အလိုကြီးအရာနဲ့ဖြစ်တတ်ပြီးရောမင်းမှရှိတဲ့ပစ္စည်းပါဆုံးရှုံးရနိုင်တယ်ကွာ။ဟုတ်တယ်ဖိုးချစ်ရေ။အာယုဆမတ်ပြောတာမှန်တယ်ကွာ။မင်းသူပြောတဲ့စကားတွေကအဲ့ဒါမင်းမှတ်သားစရာတွေပဲကွာ။နောက်တစ်ခါပစ္စည်းကိုချောင်းမလို့ခြင်းနဲ့ကြားလာ။ဟာဆရာကြီး။ဆရာကြီးကျွန်တော်စီဘာလုပ်ကြလဲဗျာ။ဘာလုပ်ရမှာလဲကွာ။အခုမုံစားချိန်ကပြည့်သွားပြီလေကွာ။အဲ့တော့မချာခင်ငေါ့ဆောင်ဝိတ်စကြအောင်မဲကွာ။ငါကမင်းကိုတာဝန်ယူပြီးတော့ဆောင်ဝိတ်စစ်ပေးရမယ်ဆရာပဲ။ဟဲ့လားငါတို့လိုက်ခဲ့။ဟုတ်ချေမင်းအောင်ဟိုမှာမတည့်ရနေရဆရာမအေးသူ့စီသွားလိုက်ကွာသူကမင်းကိုဆောင်းပွဲစစ်ဖို့တာဝန်ယူပေးလိုက်မယ်ကဲအာယုဆမကောင်ငါနဲ့လိုက်ခဲ့ကွာတရားဆရာကြီးရေဆရာကြီးတို့ဟိုကျွန်တော်ဘာလုပ်ရမှာလဲဗျာဒီရုပ်ထုကြီးရှိရနေရကိုကျွန်တော်ခေါ်လာဆိုကျွန်တော်ဘာလုပ်ရမှာလဲပထမဆုံးဆောင်းပွဲ lesson number 1ကဘာလဲဗျာသင်ခန်းစာ number 1ကဘာလဲဆိုတော့ဆရာကြီးခုနပေးထားရဲ့ရောင်ကြီးပြစ်တဲ့ rapper စာဒီလက်မှာတားတက်ထားရဲ့ဗလားဟုတ်ကဲ့ဆရာကြီးအဲ့ဒီတားလက်မှာတက်ထားရဲ့ဗျာအေးအဲ့လက်ကပြပစာပြစ်နေရောဆရာကြီးတို့ပထမဆုံးသင်ခန်းစာတက်အနေနဲ့သင်ကြားပြသသွားမယ်ဘလို့သင်ကြားပြီးမှလဲဆိုတော့အာမင်းဟိုးရှေ့ကိုကြည့်လိုက်ကွာအာယုမန်ရုပ်စုကြီးတွေ့ရမလားเออไอ้อายุแม่ยุทธุเนี่ยရှင်บ้ามาเสียอายุอปองจี้ผ่องท่าให้ถูกล่ะเออปองเท่โอ้เมลักกะวีบาซาเนี่ยช้องจีโอไอ้อเลเต้โอ้วนหยองผิดกะเมกัวไอ้หลุผิดไหนเมซอเองเนาะติงก้าซาเนบัตติเมงออมีเนี่ยนี่เสียอายุสุชะเมกัวสุชะเมหุล่ะฮ่าๆไอ้ซีซั่นอ่ะฉันใส่ဝင်ซาวะอีเปียสุสุบ่มาเลยเปียบาสุเลยบาสุบ่มาเลยกัวเสียอายุเนี่ยญาเบ้กูจี้ไล่ซ้ํามาโอ้เสียอายุเนี่ยญาเบ้เสียอายุเนี่ยญาเบ้เราเจอเผ่บ่ฮะအခုမှကျွန်တော်ကြည့်ပြီးရဲ့ဗျာဒါလေးကလှလိုက်လားဗျာဘာလေးရုံဗျာဟာမိုက်တယ်ချင်းဒီဝတ်စုံလေးဒီအိုင်ဝတ်စုံကျွန်တော်စုဖြစ်ရမှာလားဟုတ်လားဟုတ်တယ်အာယုံစမတ်ကြီးခုနကဆရာကြီးပြောရတိုင်းပဲပိုဘက်ကရုပ်ထုရဲ့ရင်ဘက်ကအပေါက်သေးကိုလက်ကရပစာနဲ့မင်းရောင်ကြီးမှန်အောင်ပြစ်နိုင်မယ်ဆိုရင်တော့ဒီစုဖီဝီယာအာယုံမဝတ်စုံကြီးမင်းကိုဆရာကြီးကိုစုချမယ်ကွာဘလို့လဲဘလို့လဲရမှာလဲဗျာသဘောကျဗောဗျာသဘောကျဗောကောင်းပြီအမလေးကျွန်တော်စပြီးတော့ပြစ်လိုက်တော့မယ်ဗျာကဲတင်ကစားနံပါတ်တိစလိုက်ကြပါဦးဆရာကြီးကိုကဲဆရာကြီးကိုကျွန်တော်ပြစ်ပြမယ်နော်ကြည်ထားနော်ကြည်ထားနော်ဒီရှင်ဘက်ကပေါက်ထဲကိုချိန်ပြီးပြစ်ကမှာဟုတ်လားအေးဟုတ်တယ်ကွာပထမဆုံးအနေနဲ့မင်းရှင်ဘက်ကပေါက်ထဲကိုချိန်ပြစ်ကမယ်တကယ်လို့အထဲကိုရောင်ကြီးဝင်သွားတာတည်ကြပြီဆိုရင်တော့
မင်းမျက်လုံးပေါက်နှစ်ပေါက်ကွာပြစ်ကြမယ်ကွာမျက်လုံးနှစ်ပေါက်ကွာပြစ်ကြမယ်ဟုတ်လားကောင်းပြီဗျာကောင်းပြီကောင်းပြီကောင်းပြီဘယ်ပေါက်ပြစ်ဗျာကျွန်တော်အကုန်ပြစ်မယ်ကဲလာပြီဟိလာပြီဟိယောက်ယောက်ဟာလွဲဝိုင်ကွာလွဲဝိုင်အာရှော့ကွာဟာလွဲပြန်ပြီလွဲပြန်ပြီအာယောက်ကွာဟာလွဲပြန်ပြီဟာညုံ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 ငါဒီချောင်းကြီးမကုန်ခင်ငါရှောင်းပြစ်ကြမယ်ကွာအာရှော့ကွာအော်လွဲပြန်ပြီတခြားချိတ်ပြစ်စမ်းပါကွာညုံညုံညုံငါတခြားချိတ်ပြစ်ပါရမယ်အာယောက်ကွာဟာလွဲတယ်ခါလွဲတယ်ကွာဘလို့ပြစ်ကြမလဲအာဒုက္ခပဲရှောင်းကြီးကကုန်တော့မယ်အာရှော့ကွာဝင်သွားပြီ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 ဟုတ်တယ်မလားဟုတ်တယ်မလားဆရာကြီးကျွန်တော်အောင်အောင်သွားပြီမလားအောင်သွားပြီမလားဟေးဟုတ်တယ်ကွာဒါမဲ့ခုနကမင်းကပြောတာရေဒီမျိုးလုံးနှစ်ပေါက်ကိုပြစ်ကြမယ်လို့ဟုတ်သားပဲဟုတ်သားပဲဗျာကျွန်တော်မျိုးလုံးပေါက်နှစ်ပေါက်ကိုပြစ်ကြမှာမိသွားတာနေုံနေုံငါရှင်ဘက်ကိုပြန်ပြစ်ကြည့်ရမယ်ဟာဝင်သွားပြီကွာရှင်ဘက်ကအပေါက်ကြီးအခြေကြီးဆိုဝင်တာရှော့မရှိဘူးအာမျိုးလုံးပေါက်ကြောက်နည်းနည်းလေးကျင်းတော့ငါဘလို့ပြစ်ကြမလဲအာနေုံနေုံဒီထဲကိုငါချိန်ကြည့်ရမယ်အာယောအာနှစ်ဖူးကိုသွားကြည့်နှစ်ဖူးကိုသွားကြည့်ကေငါပြစ်တယ်နဲ့ဒီရုပ်တူကြီးဟိုကြောင်းဝေါ်နေပြီးတော့ပြိုကြအောင်မယ်အာနေုံနေုံအာယောအာဝင်သွားပြီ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 နောက်တစ်ဖူးအာယောကွာကဲနောက်ဆုံးနေရှင်ဘက်ကိုပြန်ပြစ်ရှော့ဟာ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 ကဲဆရာကြီးဦးကျွန်တော်တင်ကားစာနံပါတ်1စာဝတ်နံပါတ်1ကိုအောင်မြင်သွားပြီနော်ဟုတ်ပါပြီကွာဟုတ်ပါပြီဆရာခတိပေးတာဒီတိုင်းပဲအာအိုင်ယိုဆမတ်ကိုဆရာတို့ဖိနာဆူဖီးရီးယားအိုင်ယိုမဝတ်စုံမျိုးစုချလိုက်မယ်အဲ့ဝတ်စုံထဲမှာဆရာတို့ခုဝတ်ထားတဲ့အိုင်ယိုမဝတ်စုံတွေအတိုင်းပဲအိုင်ယိုမဂက်ဂျက်တွေအားလုံးအပြည့်စုံထည့်ပေးထားတယ်တိုးချင်တာကမင်းဒီဝတ်စုံတွေဝင်လိုက်လို့ရှိရင်လက်ကရောင်ချီတွေမကောက်ဘူးရှင်ဘက်ကရောင်ချီတွေကိုအမ်ပြောရလို့ရှိရင်ကိုကိုပြောရရင်ကွာခြေလုံးကဒုံးချီတွေပါမင်းဒီဘောပြန်လုံးချသွားပြီကွာဗျာအိုင်ယိုမပစ္စည်းအကုန်ပါရဟုတ်လားဟာဒါဆိုကျွန်တော်ဝတ်ကြည့်လိုက်တော့မယ်ဗျာမဆောက်နိုင်တော့အမလေးကဲငါဝှက်ကြည့်လိုက်တော့မယ်။အေးမိုက်တယ်ကွာမိုက်တယ်။အာဝှက်ဆောင်ရရှေ့ကြီးကျန်။အာတော်မိုက်တယ်ဝှက်ဆောင်မဲကွာ။ဟုတ်ပြီဟုတ်ပြီ။ဆရာကြီးကိုပြောတာတော့ဒီဝှက်ဆောင်က၄ဘောပြန်လို့ရရဲတယ်။ငါစမ်းကြည့်အောင်။ဟုတ်ပြီ။၄ဘောပြန်လို့ရရဲ။အမလေး။အတူခါ။အေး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 အမလေး။အမလေးအမလေး။ဆရာကြီးကျွန်တော်မပြန်တဲ့ဦးဖြစ်နေပြီဗျ။အမလေးလုံးပေါ့ဘလို့ပြန်မှာလေဗျ။ကျွန်တော်မပြန်တဲ့တဲ့ဦးဖြစ်နေရဲ့။ပဲပြန်လို့ရအောင်မလဲကွာမင်းတို့ဆရာဦးကပြန်တန်းတဲ့သင်ခန်းစာမှမတင်ရသေးရကွာမတင်ပေးရသေးရအဲ့တော့ဆရာဦးရဲ့သင်ခန်းစာနံပါတ်1အနေနဲ့မင်းတို့အိုင်ယိုမဲ့ဝတ်စုံတွေမှာပြန်တန်းလေးကိုဆက်ပြီးတော့တင်ကြပေးတော့မယ်ကဲဆရာဦးနဲ့အတူတူအားကစားခွင့်ထဲကိုလိုက်ခဲ့ဆရာကြီးကျွန်တော်အားကစားခွင့်ထဲကိုရောက်လာဟုတ်ပြီဗျာဒါနဲ့ဒီရှေ့ကဘိုးလင်းဖြစ်တဲ့ခါလားအဲဟာကြီးကဘာကြီးလဲဗျာဘာလို့ထောင်ထားရလဲပြီးတော့အချီးကြီးပဲနော်ပြီးတော့နောက်တစ်ခုကျွန်တော်တည်ထားမိရလေဟိုဘက်ဘေးမှာကျောင်းဆောင်ကြီးအများကြီးပဲဗျာ1 2 3 4 5 6 7 8ဆိုဟာကျောင်းဆောင်ကြီးက6ရောက်တော့မောင်ဗျဘာလို့တော့အမစောင့်နေကြရလဲပြီးတော့ဓာကြီးကဘာကြီးလဲဗျဘာကြီးရမှာလဲကွာဘာကြီးရမှာလဲအဲ့ဘော်လုံးကြီးကမင်းကိုဆရာတို့တင်ချပေးတော့မယ်တင်ကန်းစာနံပါတ်1ပြောရရင်စာမေးခွင့်နံပါတ်1ပဲကွာဒီနောက်ကျောင်းဆောင်ကြီးကဘာလို့6ရောက်တော့မှာဆရာခေါ်ထားရလဲဆိုတော့မင်းတို့အနေနဲ့ဖြစ်မယ်ဆိုလို့ရှိရင်မင်းကိုအချိန်မီကယ်တင်လို့ရအောင်လို့ကျောင်းဆောင်ကြီးအားလုံးကိုဆရာဘေးမှာစောင့်ခိုင်းကြတာကွာပြောရရင်ဒီပြန်တန်းတဲ့သင်ခန်းစာကလည်းနည်းနည်းအန္တရာယ်များတယ်။ဒါကြောင့်မလို့မင်းတို့က safe ဖြစ်အောင်လို့ဆရာကိုစီစဉ်ထားရပါကွာ။အဲ့ဒါတော့ဟုတ်ပါပြီဗျ။ဒါပေမဲ့သင်ခန်းစာနံပါတ်1ကဘလို့သင်ခန်းစာလဲဗျ။ကျွန်တော်အသေးစိတ်ရှင်းပြပါအောင်ဆရာရဲ့။သင်ခန်းစာနံပါတ်1ကဘလို့သင်ခန်းစာလဲဆိုတော့အဲ့ဘိုးလေးဖြစ်တဲ့ဘော်လုံးထိပ်ပေါ့နော်။အဲ့ဘိုးထိပ်မှာမင်းပြန်တန်းပြီးတော့အဲ့ထိပ်မှာရအောင်လို့ရှင်းရမယ်ကွာ။အဲ့ထိပ်မှာမင်းဘာတက်ရရမယ်။ပြီးလို့ရှိရင်ပထမထိပ်ပြီးလို့ရှိရင်ဒုတိယဘော်လုံးရဲ့ထိပ်ပြည့်တဲ့ရပေါ်လုံးနဲ့ထိတ်အဲ့လိုမျိုးမြေတခါပြန်တမ်းပြီးသားပြန်တမ်းပြီးသားဘိုးလင်းပြည့်တဲ့ဒီအလုံးရေထိတ်ကိုမတက်ရအောင်ရှက်ရမယ်ကွာအားလုံးစုံသွားလို့ရှိရင်တော့ဟိုးလမ်းဆုံးမှာဒီပေါ်မှာငေါင်းပျောက်သွားတယ်ဘိုးလုံးအကြီးမမြင်နဲ့မဟုတ်လားဘိုးလုံးကြီးဟုတ်လားညုံညုံညုံကျွန်တော်ကြည့်လာအောင်ပဲဗျာကြည့်လာအောင်ပဲအာဟုတ်တယ်ဟုတ်တယ်ဗျာဟုတ်တယ်ဒီမှာဘိုးလုံးကြီးပဲဒီပေါ်မှာပြန်နေရအဲ့ဒါကြီးကဘာလို့ရမှာလဲဗျာအဲ့ဒါကြီးကဘာလို့ရမှာလဲဆိုတော့မင်းနောက်ဆုံးဘိုးလင်းလုံးရေထိတ်ကိုမတက်ရပြီးရတယ်အဲ့ဒီပေါ်မှာမြောက်သွားတဲ့ဘိုးလုံးကြီးကိုမတိတိအောင်လို့ရေဘက်ကchess whippers အလုပ်ခေါ်တယ်ရောင်ကြီးတဲ့မြစ်ပစ်ကားလိုက်မယ်ကွာ chess whippers ဟာလား chess whippers ဆိုတာကဒီကျွန်တော်ရှင်ဘက်ကဟာကြီးမလားဟုတ်ပြီတိတ်မခက်လောက်ပါဘူးခုနလက်ကဟာပြစ်တာနဲ့တိတ်မကွာဘူးမလားကဲစလိုက်မယ်ဗျာတင်ကန်းစာနံပါတ်1ပြီးသွားရင်တော့ဘာရအောင်မလဲမသိဘူးကွာဆရာတို့ပြောပုံရဆိုရင်တော့တင်ကန်းစာတစ်ခုပြီးတိုင်းအစုတစ်ခုချမဲ့ပုံပဲကွာဟုတ်ပြီငါအဲ့ထိတ်ကိုပြန်တန်းရမယ်ကဲစပြီကွာစပြီဟူးဟေးမလေးငါမနေထိတ်ရမယ်
မနေ့ထင်ရမယ်ကွာခုနလိုပြန်ပြုတ်ကြလို့မရဘူးကဲအာယုံစမကြီးမင်းစပိတ်ပထမဦးဆုံးစားစီးတဲ့ခါသာပုံသက်ပြုတ်ပဲကွာမင်းခနာကိုငငယ်လေးထားကွာဟန်ချက်ကိုလုံးဝမပြတ်နဲ့ပြီးအဲတိုင်းလေးပဲအောက်ကရော့ကက်တွေကိုမင်းအရှိန်ပြင်သွားလိုက်အာခနာကိုနဲ့စောင်းသွားတာနဲ့ပြုတ်ကြဖို့ခွင့်ကြီးကပိုများသွားလိမ့်မယ်ကွာမင်းလုံးလိုက်ပါရဲ့ကွာစမ်းကြည့်ပါအာဟုတ်တယ်ဟာဟုတ်တယ်ဟုတ်တယ်အဆင်ပြေအဆင်ပြေအမလီမလီမလီနေနေနေအရှင်ရအရှင်ရရမ်းပြင်းတော့လို့မရဘူးအဲမလေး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 အဲ့ဟိုအတော်ကွန်ဒီပါတော့ကုန်ပြီနေနေနေအဲ့လောက်ပြင်းလို့မရဘူးကွာအဲ့လောက်ပြင်းလို့မရဘူးငါဒီဘုံရောက်ရက်ကမှာဆိုအနေရောက်များရဲ့ဟာနေနေနေအောက်ကိုဖြည်းဖြည်းပြန်ဆင်းရမယ်ဟုတ်ပြီဟုတ်ပြီအာအရှင်ရရမ်းပြရတယ်ကွာငါမထိန်းတဲ့တေးဦးဖြစ်နေဟုတ်ပြီဟုတ်ပြီရပြီဒီဘုံရက်ကမယ်ဟေးဟေးအမလေးရပြီပြောရပြီကျွန်တော်နောက်တစ်ခုတက်တော့မယ်နော်ဟာငါပြောတော့ပဲကွာမင်းလုံးနိုင်ပါလေလို့ကွာကဲစမ်းကြည့်ပါဦးနောက်တစ်ခုရပါရဲ့ကွာမင်းတော့ကောင်းလွဲမှာပါကွာကောင်းပြီကောင်းပြီကျွန်တော်နောက်တစ်ခုစမ်းကြည့်လိုက်မယ်အမလီဟေးဟေးဖြီးလေးတော့ဟေးမလီခက်ခဲတယ်ဟာခက်ခဲတယ်ဟာမလီအမလီအချိန်ကြီးကအရန်ပြင်းနေရအောင်အာဟုတ်ပြီရပြီဒုတိယတစ်ခုအာတတိယတစ်ခုအာလွဲလိုက်လွဲလိုက်ကွာဒါပြီဒီခုပြောက်စတော့တစ်ခုဟုတ်ပြီအာငါ့ကိုမြောက်ပြစမအာချောက်လေးမြေကြီးပေါ်မြေကြီးပေါ်ကိုမချတည်းအမလေးတော်တည်းမြေကြီးပေါ်ဒီပြုတ်မချတည်းအာဒါဆိုတော့ငါစာပွဲမချတည်းကွာဟုတ်ပြီပြန်လို့ရရဲ့အေးမရောက်ရေငါတော့လို့မရောက်ကွာလွယ်တယ်ဆိုပြီးတော့အရန်တော့အေးမလေးအတော်မင်းထွက်သွားရဲ့ကွာငါဘယ်ခလုတ်ကိုမမနိုင်မိလဲမသိဘူးအတော်မင်းထွက်သွားရဲ့ကွာညို့အမလေးငါ၅ခုမြောက်ရမလေးညို့တော့လို့မရောက်၅ခုမြောက်ရောက်သွားပြီနော်เออ5คู่หยอกกะจีน้ามาน้ามาจีบองกะย่างอยากกะเว้ยหอบีอ้าชาบีหอบีตา5คู่หยอกเปลี่ยนสมาตะคู่เว้ยกว่านิ้วดากะสัตถมะหยอกหอบี6คู่หยอกชาบีพี่ๆดิตัวพี่ๆตัวมะล้อเนชาบีมา9คู่หยอกตัตถมะตะคู่ทั้งสองตะคู่เว้ยจันเว้ยแก่6คู่หยอกทัตถมะหอบ่เว้ยมาละอัตถมะตัตถมะตะเสยอยู่เปียวอ่ะกว่าเกเสียไอ้เปียวเหย่าอ๋ออืมที่บอลงาရှင်บักก็เชสรีเวอร์ซ่าเนี่ยย่างออกปิดกันเลยแท้จริงอ่ะว่ะเชสรีเวอร์ซ่าซอขณะนี้โหเชสรีเวอร์ซ่าซอไอ้คลุกอ่ะที่คลุกล่ะไม่ตีกว่านี่งาซ้ําเน่ขี้อ่ะเฮ้ยเฮ้ยไอ้คลุกว่ะไอ้คลุกอ๋อเฮ้ยไอ้คลุกเว้ยไอ้คลุกงาบอลงาตะชาเฉิงย่อที่ออกปิดกันเลยลาดิย่อกว่ะลาดิย่อฮะย่อกว่ะอ๋อลวยเนี่ยกว่ะลวยเนี่ยนิ้วน้องเฉ่ลาบีอายุสู้ไซโฟกัส fully focusอ่าตวยดูเว้ยช็อตฉีดตัวไปฉีดตัวไปฉีดตัวไปอยู่เสียอีถ้าซื้ออเซ็งเปียไว้มะล่ะเสียอีฉันฉีดตัวอยู่อ่ะฉีดตัวไปแกเปลี่ยนตันนี่โหฉันจ้วยๆจริงตัดหยอดตัวไปเปียไม่มะซูตอลาเว้ยกว่าตองนี่กว่าติงก้านซานับ2เนี่ยนับ3ว่ะเนลี่สะสะเนี่ยกว่าเออเฮาโหปั้นจินเนี่ยโหเปียตัวได้ยังกว่าเมนต้องแท้ผีเมซอมเวียร์ไอ้เนี่ยมาส่งจุนนี่เอ้กว่าเสียอีเว้ยปั้นจินเนี่ยโหเปลี่ยนยောက်ลาโหเข้าไปเปียကျွန်တော်ကပန်းချန်တွေမှာဘာဆက်လုပ်ရမှာလဲဘာဆက်လုပ်ရမှာလဲမပြောခင်ဆရာမင်းကိုအရင်ပြောချင်တာကခုနအကြောင်းကြီးနဲ့မိကုံးပြောတော့မှဆရာကိုပြောသွားတူပဲဒီနေ့လက်ထွေတင်ကန်းစားရမှာမင်းတို့ကူညီပြီးတော့တင်ကြပေးသွားမယ်အထူးအဲ့တော့စူပါဟီးရိုးကိုဆရာကိုထပ်ပြီးတော့ဖိတ်ကြားကြရဲကျွန်တော်ကစာကူတင်မယ်အထူးအဲ့တော့စူပါဟီးရိုးရဲ့ဟလားဘသူလဲပြဘသူလဲဘသူလဲသိချင်လို့ရှိရင်တော့ငါ့အကြောင်းပေါ်ကအာယုံမန့်ရုပ်ထုကြီးရဲ့နှစ်ဖူးတက်တက်ကိုစမ်းကြည့်လိုက်ကွာအာယုံမန့်ရုပ်ထုကြီးရဲ့နှစ်ဖူးတက်တက်ဟလားဒီပုံမှာပဲဟာဟုတ်တယ်ခါဟိုပုံမှာလူတယောက်လက်ခုပ်ကြည့်ပြီးလမ်းခေါ်နေရယ်ဘသူများလဲမသိဘူးအာဒီလူကအပေါ်ဘာတက်လုံနေရလဲမသိဘူးဟဲ့လူပြုတ်ကြမယ်ဗျပြုတ်ကြမယ်ဘာလုံနေရလဲနေရောကဓာတ်ရက်တပူးကြီးပဲခါဟုတ်တယ်အဲ့ဒါတပူးပဲဆရာယူကြီးကျွန်တော်စာကူတင်ရမယ်ဆိုတာကတပူးလားဗျအေးဟုတ်တယ်တပူးပဲကွာတပူးကမသိမျိုးလीကွာသူ့ဘလို့မှတက်လို့မရဘူးအဲ့တော့ငါတို့ရဲ့စာတင်ကြရေးမှာ तू ကအရန်သုံးဝင်နေကွာပြီးတော့သူကိုယ်တိုင်နဲ့ကူညီပေးချင်တယ်လို့ငါတို့တောင်းဆိုလာတာနဲ့ငါတို့သူ့ကိုတခါရဲခေါ်လာတာဒါဆိုရင်ကျွန်တော်ကတပူးနဲ့ဘာလုပ်ရမှာလဲတပူးနဲ့ဘာလုပ်ရမှာလဲဆိုတော့အဲချွေသူ့ကမဟုတ်ပါဘူးကွာမင်းတပူးကိုမိအောင်လိုက်ဖမ်းရမယ်ကွာတပူးကိုမင်းဖမ်းပြီးလို့ရှိရင်အာဒီတတရားမြောက်စာမေးပွဲကိုလည်းမင်းအောင်သွားပြီလို့တတ်မှတ်လို့ရတယ်ဟာတပူးကိုဖမ်းတာလောက်ကောက်ရောဗျာအေးစေးပါဗျာအေးစေးပါ तू ကနှစ်ဖူးထိတ်ပါလေဗျာအဲ့တော့ကျွန်တော်နှစ်ဖူးထိတ်ကိုတက်သွားလို့ရှိရင်တမ်းမိပါပဲဟာလွယ်လွယ်လေးကိုကွာဆရာကြီးကလာရှုပ်နေတယ်ဒီလိုကနှစ်ဖူးထိတ်မှာဘာတက်လုံနေမှမသိဘူးကွာငါအေးစိတ်ဖမ်းမိပါဘောကွာချိပါကွာလက်ခုပ်တီးပြီးအောင်လမ်းခေါ်နေသေးရဲ့ကဲငါအပေါ်ကိုတက်သွားလိုက်မယ်ကွာဟေးတပူခမရဆင်းခဲ့ပါဗျာဆင်းခဲ့ဗျာခမရကိုကျွန်တော်မိပြီဗျာဟာဖဲရှောက်သွားလေကွာခုနလေးနှစ်ဖူးမှာရှိနေသေးရဲ့တပူပြောက်ဝိုင်းလေအာယုသမယာငါတို့ကမင်းကိုဒီစာအုပ်ကိုဒီလိုလေးနဲ့ပေးအောင်မထင်လားကွာတပူမင်းမိအောင်လိုက်ဖမ်းသွားမှာကွာမင်းထင်လောက်တော့လွယ်ပဲမထင်ဘူးကွာဟုတ်တယ်ဆရာကြီးဟေးကျွန်တော်ဒီမှာပျောက်သွားပြီဗျခုနဒီနှစ်ဖူးမှာရှိနေရအခုဘယောက်ဝိုင်းလည်းမသိဘူးညီစမောင်ကွာငါနေပါပတ်ရှာလာအောင်မယ်
ဒီနားထွက်ပါပဲသူရှိမှာပါပဲကွာအဲဒီကစားခွင်းနဲ့မြတ်ရောက်နေလားဒါမှမဟုတ်ရင်ဒီကားလမ်းမှာအပြင်ကိုများထွက်သွားလားတနေရာမောက်ရှိမှာထင်တယ်ကွာဘယ်နေရာမှာလဲဘယ်နေရာမှာလဲတပူပဲပြောက်သွားတယ်ဟာပို့ပေါ်မှာပို့ပေါ်မှာပဲကွာဟေးလူခမရဘယ်ပြင်းမှာလဲဗျာတပူအာဆင်းခဲ့သမားဗျာခမရကိုပြီးရောမှာကျွန်တော်ဒီဆောင်မွေးကိုအောက်မှာဗျာတော့ပါဗျာဆင်းခဲ့ပါခမရလိမ့်ပါပါရဲ့ဗျာနော်ခမရထွန်ပြေးပါနဲ့ဟုတ်ဗျာဟာပျောက်သွားပြန်ပြီထွန်ပြေးပါလဲဆိုတာပျောက်သွားပြီဒုက္ခပဲဒီဒီတပူကဘလို့မပြောက်ဖမ်းရမှာလဲကွာထင်တော့မတွေ့ဘူးနော်တော်တော်ခက်မယ်ထင်တယ်ဒီလူဘယ်နှရောက်ွားလဲမသိကွာတနည်းဟောဟောပါဟောပါဟေးဟေးဟေးအာငါကောင်ပြန်ချနေရေလောက်ပါဘူးမလုံးနဲ့ဒီအာရပြစ်တယ်ကအာအာရှော့ကွာဟာမရတော့မရတော့တော်တော်ပြန်ရကရှော့ကွာပြေးသွားမှာခင်ဗျားကျွန်တော်ဖမ်းပြီးမှဒီစာဝက်အောက်ပါဗျာပြောက်ဝိုက်လေဟာခင်ဗျားကျွန်တော်ရဆော့ဆော့အဲတပူစွာခပြားလားအာယောကွာပြစ်စမ်းအာယောကွာအော်မပြစ်နေပြီယောအော်နားတယ်ဟာတော့မြန်တာပဲယောကွာဟာရဲ့ဆုံးမပြေဘူးနော်ဟောပိတ်စမ်းကွာပိတ်စမ်းကွာပါယောပြစ်စမ်းကွာပြစ်စမ်းပြစ်စမ်းပြစ်စမ်းဒါအိမ်မှာဖြတ်ပြပစားသွားအရာပဲကွာအော်တို့ခပဲအာကုန်သွားပြီအာကုန်သွားပြီရောက်ရဲ့ကဲပါဦးကအာကျူမီကအာယောပြစ်တယ်အာဒီလူကဒီဘောပြန်နိုင်တော့အေးစီပဲကွာတပူကလေဘောမပြန်တတ်တာဟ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 ာပြစ်စီပဲဒါမဲ့သူ့ငါမိအောင်ဖမ်းဟိုအောက်မှာငါလမ်းပြနေရရင်ကွာလာပြီးမှဓာတ်ထုတ်လိုက်ပြီဓာတ်ထုတ်လိုက်ပြီဓာတ်စမ်းမှာဓာတ်စမ်းမှာဓာတ်စမ်းမှာဟမ်ဘယ်ပြေးမှာလဲဘယ်ဟိုပြေးမှာလဲရှော့ကွာအာရှော့ကွာမှာဓာတ်နဲ့ချာတော့အာရဲ့ဘယ်နဲ့လဲအာတေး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 အာတေးတေးတေးအာဘာလုံးရရလဲအာတေးပါပြီတော့မလေးတေးပါပြီကွာဟာရဲ့ဆမပြုံးတော့ဆမပြုံးတော့ပြဝိုင်းလေဟာပြဝိုင်းလေပြဝိုင်းလေဟေးတပူအာအတူပါပဲဟေးတပူခင်ဗျအာညို့ကတခုတခုကြာမရတော့မယ်ရှော့ကွာတခုကြာမရအောင်မယ်ညို့ကအာငါတူတူပြေးနေရအောင်နှင်းအောင်လို့ပြစ်တဲ့ချောင်ချီကမှရှိလေကွာအဲ့ဒါနဲ့ပြစ်လိုက်ရင်သူနှေးွားလိမ့်မယ်ဒါအစမ်းညဝိုက်တယ်ဒါအစမ်းပါအာအာညို့နေစမ်းအာရှော့အာတော့ကပဲရအောင်တစ်ချက်ချိန်ွားရမယ်ရှော့ကွာဒါစမ်းနောက်ချက်เออๆอ้ากုံเนี่ยฮะสมบูรณ์อ้าช่อกว่าไม่ทิ้วเหอะอะฉี่เนาะตูเน้ทวาได้มั้ยกว่าเนี่ยเปียไว้ดิเนี่ยไว้ดิเนี่ยมาชื่อมามั้ยเฮ้ยเนี่ยเปลี่ยนละเกซะเปลี่ยนละเกแล้วเปียวเนี่ยเนาะเปียไว้ดิเฮ้ยตะบู้ตะบู้เปียละเกซะอ้าเดี๋ยวเปียไว้ดิมาเลยมาเลยทิ้วไว้อ้าช่อกว่าทิ้วไว้กว่าฮ่าๆๆๆตะเกหมอกทวาไปทีนี้ตะเกหมอกทวาตะเกหมอกทวาไปအမလေးဒါနဲ့ပြလိုက်တော့မှပဲမိသွားရယ်တတိမိသွားလေးရကွာကုလို့ကုယုတ်ခိုင်ဟာလေးနဲ့ဟုတ်ပြီဟုတ်ပြီအာဒါစနောငါနောက်ထပ်ဆောင်ပွဲကိုထပ်ပြီးအောင်မြင်သွားပြီကွာအောင်မြင်သွားပြီကဲအာယုစမတ်ရေမိတကယ်တော့ရဲ့ကြောင်းသားလေးတယောက်ပဲကွာတပူးလိုမျိုးဟိုပြေးတီပြေးနဲ့ကနာမငိမ့်နဲ့ကောင်းအောင်မှမင်းကနိုင်အောင်လို့တခြားချနိုင်တယ်ဖမ်းနိုင်တယ်ဆိုတော့မင်းကိုဆရာကြီးစုချရည်နေနဲ့ဆရာကြီးရဲ့နောက်မှာရှိတဲ့အာယုတပူးဝတ်ဆောင်ဦးကိုချီးမြှင့်သွားမယ်ကွာအယုံတပူဝှဆုံဟလားဟာမိုက်တယ်ဗျာမိုက်တယ်တကယ်အယုံမနဲ့တပူနဲ့ဆက်ထားရဝှဆုံမဲဗျာဟာသဘောကျသွားပြီဗျာဒါဆိုရင်ကျွန်တော်ဝှလိုက်တော့မယ်နော်မိုက်တယ်ဗျာမိုက်တယ်ဗျာအယုံမနဲ့တပူနဲ့ပေါင်းတိုင်းဝှဆုံမဲဗျာတကယ်ရှယ်ပဲဗျာရှယ်ပဲကဲဒါဆိုရင်ဆရာကြီးကိုကျွန်တော်ရဲ့နောက်ထပ်သင်ခန်းစာနောက်ထပ်စာအုပ်ဝေးရဘာများမလဲဗျာတော့ပြီကွာမင်းရဲ့လေးခုမြောက်စတုထစာမေးပွဲကတော့အခုလိုပဲစူပါဟီးရိုးဂတ်စ်တယောက်ကိုဖိတ်ခေါ်တိုင်းကဲဆရာဦးတော့ကိုမေးလိုက်ခဲ့ကွာဆရာကြီးဟိုဟိုးရှေ့ကကျွန်တော်စီကိုလမ်းလျှောက်လာဘသူကြီးလဲဗျဟာဘသူရှိရမှာလဲကွာမင်းအနားရောက်ရင်သိရမှာဗောကွာသိရမှာဗောဒါကြီးဟာဟာဆရာကြီးဆရာကြီးအဲ့ဒါကပတိန်မေးကိုင်းဗောလားဗျဟုတ်တယ်အဲ့ဒါကပတိန်မေးကိုင်းပဲကျွန်တော်ဒီတခါကူပြီးတော့တင်ကြပေးမယ်နောက်ထပ်စူပါဟီးရိုးဂတ်စ်ကပတိန်မေးကိုင်းဗောအေးဟုတ်တယ်ကွာငါကကပ္တိန်အမေရိကပဲကဲအာယုံစမတ်ကြီးဒီတခါမင်းရေဆိုင်ရမယ့်ပုဂ္ဂိုလ်ဟောမင်းရှေ့မှာရက်နေရဲ့ကပ္တိန်မေကြီးကြီးပဲကွာဗျာဆရာကြီးကိုအားအရရမမြတတ်ဦးလေဗျာကျွန်တော်ကခုမှစူပါဟီးရိုးမှာဖြစ်သေးရမဟုတ်ဘူးဗျာကပ္တိန်မေကြီးကိုကျွန်တော်ဘယ်လိုနိုင်မှာလဲဒီအတွက်တော့မပူပါနဲ့ကွာငါမင်းနဲ့လက်ရည်မျှသွားအောင်လို့ငါရဲ့ဈိုင်းကောင်ငါမတုံးမဲနဲ့နေပါမယ်ကွာဟာဟာဟာအဲ့လိုဆိုရင်တော့မစိုးဘူးဗျကပ္ပတိန်မေကြီးရဲ့ဒိုင်းကမတုံးဆိုကျွန်တော်နဲ့လက်ရည်မျှသွားပြီဟုတ်ပြီဗျကဲကျွန်တော်စလိုက်ရအောင် Fight အာချိုးပြီကွာရှော့ကွာဟာဟာဟာဒိုင်းကမတုံးဆိုဒိုင်းကမတုံးဆိုကပ္ပတိန်မေကြီးဘာလို့ဒိုင်းကလည်းတိုက်ခုံနေရလဲဟာဟေးဟေးမလောက်အောင်လीမလောက်အောင်လीမလောက်အောင်လीဟေးဟေးငါစီလိုက်အာ
ตีบ่าวอีพวกเดียวกันตุ้งไถงาไถงาชาบิโอชาเราบ่ามันนี่นะงาตู้มันไหนพี่ดีว่าล่ะชอกว่ามาชอตีซะด่าบีกำยาล่ะเจ้าตีมีก้าล่ะโจวีไถงาไปเนาะโจวีย่าเฮ้ยเป็นอะไรวะเนี่ยเกลือเล่นแล้วเปล่าเนี่ยยอกว่าเฮ้ยยูละยูละได้มายูละได้มาพี่ชอฉันเอาหน้าผมแก่เลยอายุสมัยเด็กกว่าชอกว่าตีซะบ่ตีซะไอ้มายาวขับมายาวชอแบบนี้ซะยอไอ้ตีจู้เลยกว่ามาชอมาตะลุงดาวตะลุงชอมาอย่างนี้กะตุ้ยใจกะมาไปไม่ตุ้ยไปคงไอ้ยะตัวชี้ค่ะยอกว่าชอตีซะว่าชอตีได้หมดขมยาวไหนมาจะโดนเอาเถอะสามีวัวเอาเบียร์มาเถอะเอาเถอะสู้ได้หรือยังมาชอกว่าดูน้องดูน้องไปก็ต้องดูน้องไปเนาะฮ่าชอบด้วยพี่ทำไมดิชอบด้วยพี่ทีนี้กว่าชอบด้วยผมยังไงชอบด้วยผมยังไงเฮ้ยขับใจเมย์กะขับยาพี่มาท่าหลานเนาะขับยาพี่มาท่าหลานเนาะฮ่าชอบด้วยมีกว่าชอบด้วยชอบด้วยเก๋พาร์ทไหนเดียวพี่ฮ่าฮ่าฮ่าแต่งงานไปหน่อมาจะน้อยยังจีอยู่กาลูยาวไหมแต่งงานบ่เอซีเบ้พี่ฮ่าไม่เอาชงพี่ว่าอีกว่าไม่ได้เกี่ยวตัวเราเบ้กว่าช่วยนี่ยังไม่ได้พูดว่าไอ้ลูกเล่นมาโหดีว่ากับเตมีกายยากับเตมีกายยาท้ายงามาปาลูกจนนอนไหนวะว่าพี่กับเตมีกายยาท้ายงามาไปจนนอนลงว่าไหนมาไม่โหดพี่กับเตมีกายชอบไปลูกจนนอนไหนวะว่าพี่ฮ่าฮ่าเอ๊ะกว่างาชงน้อยไปสุดอ่ะมิงูเลงาลีเล่ลีซาเลยกว่ามิงเล่จะเกี่ยวตัวได้เจ้าหน้าที่ยาวสุดอ่ะงามิงงาเอ็ดท้ายงาจะส่งพี่เกลี่ยไหมกว่าฮ่ากับเตมีกายตะเกียบอีแล้วจ้ะที่ไทยงาอยู่จนเราตะเกียบละส่งไปอ่ะล่ะฮ่าๆเจ๊ดตินวาอีเปียเจ๊ดตินวาอีตะเกียบโดนเอาเจ๊ดตินวาอีเปียทีนี้เอาจนเราอเปาะซงนี่ตะนี่เว้ยเปียอายุสมัยเอ๋ไม่อ่ะตะเกียบโตเลยกว่าตบเตมิงาอยู่อนายย่ายงเนี่ยมะก่าวตู้เว้ยไทยงาอูบ่ไม่อ่ะละส่งย่าล่ะล่ะสู้รองาเลยจ้องอูจีติยาอูสู้ไม่อ่ะคอมพิวเตอร์นี่เนี่ยอายุกัปเตนวุฒิสงอยู่สู้ชะตัวมั้ยกว่าเปียอายุกัปเตนฮะล่ะฮ่าๆคุณน่ะอายุจะบวกมาจนอคุที่ใจนี่ตรงเปียชุดเราไม่ชุดจริงดิฮ่าๆแล้วแต่วุฒิสงอ่ะอายุกัปตันเนี่ยถ้าอายุมันเนี่ยกัปตันเมกายเนี่ยป้องท่าล่ะเว้ยไม่ได้เปียแกจนถ้าวุฒิละพี่เปียโอ้เช่เว้ยอยู่เช่เว้ยตะแกไม่ได้วุฒิสงอีเว้ยเปียอายุกัปตันวุฒิสงอีฮ่าๆอายุมันเนี่ยกัปตันเมกายเนี่ยป้องท่าดูเว้ยแกเสียอายุอ้าลงจนเจื้อตึมมาเลยเปียแล้วแต่ภาษาเว้ยจั่นดิเลยเปียอ่ะจาวินจีเสียอายุเองแกบ่าวเปียเจ้าเกบองเปียโหบักอะตันๆจ้าวะล่ะฮ่าๆถ้าบ่ถูกเด้เปียเจ้าชื่อล้านชอกล่ะบ่ถูกแล้วบ่ติดอูเสียอี้เยเจ้าเกบองเปียเจ้าอไตกันฮ่าจ้าวจีที่มาเจ้าเจ้าว่าเสียอี้เปียบ่ผิดแล้วบ่ติดอูเปียอม้อซอบิ่นล้องพ่องเนี่ยล่ะบ่ติดอูฮ่าบ่เลิกลงจ้าวมาเลยจ้าวจีเจ้าบ่ก้องซวยตะกองก้องซวยตะกองเจ้าไตไข่ตัวเอเจ้าจ้าวจีที่มาเจ้าสิอะเดี๋ยวตะไข่ขันเลยอ่ะพี่เปีย तू ပြောတော့တော့မကောင်းဆိုးဝိုင်းတကောင်းဆိုးလားမသိဘူးဗျာကျွန်တော်စကားတော့တခြားအဆုံးထိမကြားလိုက်ဘူးဗျာဟာဘယ်လိုလုပ်ကြမလဲအော်ယိုစမေးမင်းတော့မကွာဟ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 ာအော်လုံးစာပြင်းမယ်ဝါပြင်းမယ်ကွာဟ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 ေးနေစမ်းပါဘူးဟိုးရှိရအဆောက်ဦးပေါ်မှာရှုံးထူအကြီးတစ်ခုပါလားကွာဟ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 ာဘာချင်တော့အဲ့ဒါကကြောင်းကြောင်းပဲဖြစ်မယ်ကွာดีเจ้าเนี่ยคดีอโกโรมาซาบิเมกว่าตะฮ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 ะเตียเสียอี้เสียอี้เว้ยอะบ่าวงูเลยเปียอโกงอย่าชี้เว้ยเนาะจ้องเสียอี้บ่าวงูเลยเปียตู้เยละกะเลยเล้บ่าดอมมาเปียชิมบ่ามาเลอะเตลีนคู่บ่าแท่ถ่อนนี่เยเปียอโกงอย่าจ้องเสียอี้ดีซ้ําหมองอายุสมัยอ่ะเมื่อกี้โดนจ้องนี่บ่เฉยไม่ชื่อกว่าเสียอี้เนี่ยตะอันนี่อ่ะตลอดนี้แก่นี่จ้าหยอกล่ะเว้ยเออเสียอี้เนี่ยจ้องหน้าจ้องตัวเว้ยเอาจ้องว่าตังเงินนี่ถ้าตังเงินนี่อารมณ์เก็บพวกตัวง่ายตาวันจ้าหยอกล่ะพี่กว่าหอบพี่หอบพี่เสียอี้โหมาจ้องเนี่ยเสียอี้แท้อ่ะจนตังเงินนี่โดนตั้วอยู่กาวไว้ท้าไล่แกจ้องส่องอยู่พี่จ้องส่องอยู่ที่มาเสียอี้เนี่ยจนตังเงินนี่แท้อ่ะจ้องหน้าจ้องตัวอยู่ตั้วกาวไว้ท้าไล่ป่ะที่กาวอยู่จนชี้ใส่ท้าไล่มั้ยแกขะหมายเนี่ยจนนี่โดนตุ้ยบ่ป่ะตุ้ยบ่
နေစမ်းမအောင်ကွာဟိုးအောက်ကပစ္စည်းကြောက်ကြောက်လေးကဘာကောင်လေးလဲကွာဒီကောင်လေးကငါ့ရဲ့အစာဖြစ်ချင်ပြီနဲ့တူတယ်ဒါရကန်ကြုံတော့လေဘုံစိတ်ပြာဆွဲပြီကွာဟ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 ာဒီကြောင်လေးကကြောင်သားရုံစားကြီးမြို့ကအရင်ဆုံးပွဲတော်တင်ရမယ်ဒီကောင်ကြီးခင်ဗျအထဲဝင်လို့လုံးဝမကြိုးစားရင်နော်ခင်ဗျအထဲဝင်လို့လုံးဝမကြိုးစားနဲ့ရှော့ပါဟာဒါရင်ကကြီးကသူ့ချင်ပါတဲ့ဝင်သွားတယ်ဟာရှော့ကွာဘာတော့ကမယ်တော်တယ်မိကရဲ့ဒါရင်ကနေကအော်ဒဲဆောင်ဒဲဆောင်ပြည့်လို့ရတယ်ကွာဟာရှော့ကွာဟာဒဲရောက်တယ်ကွာဒါဆမ်းပါမိကောင်ကြီးဟာဟာကောင်းကောင်းကောင်းပြစ်တယ်ကွာမြောင်ဝိုင်းကြီးဟာဒီမဒီမဒီမအရှော့ကွာရှော့မပြစ်စမ်းမဟုတ်တော့မဟုတ်ပြန်ထလာပြီဟာရှော့ကွာအနာမကက်နဲ့ဖေကောင်ကြီးအကောင်ကြီးအကြီးပဲကွာချက်စီယာကြီးဟာရှော့ကွာငါ့ရဲ့အယုံမန်းချောင်းတော်ကြီးမင်းချိဖို့လုံးဝမချိုးစားနဲ့ကွာအာအငါ့ကိုပြန်ပြစ်တယ်အာငါ့ကိုပြန်ပြစ်တယ်ဟာရှော့ကွာအမရှင်ဘက်ကချက်ပြီးပါသားငါ့ချောင်းကိုချိဖို့မင်းလုံးဝမချိုးစားနဲ့ဟေးအတူကပဲတူဖာတူဖာပဲငါ့ကိုတိုက်လိုက်ငါ့ကိုတိုက်လာပြီအဟိုအဘဟိုအဘငါတို့ကတည်းကရပြီကွာတိုက်ရပြီဒီယုံဒီယုံငါတို့ဖပြင်းပြောမကြအောင်ငါဖပြင်းငါကြောင်းလေးကငါတို့ရဲ့ချင်းလေးကိုဝါးစားဝါးလိုက်မယ်ရှော့ကွာမသုံးကြီးအာညောငေါ့လေလမ်းမုတ်လေဟာတူတူတူလည်းပြန်ပြစ်လို့ရတယ်ဟာငေါ့ပြီးတယ်လမ်းမုတ်တယ်ဟာရှော့ကွာအမအာညောအစစ်မပြေတော့ငါအစစ်မပြေအောင်အာပြေးဟေးပြေးကပြေးကโอเคပြေးလိုက်ပြေးလိုက်လောအောင်ပဲရှော့ပါရှော့ပါအာညောဘိုင်းလေကွာဘိုင်းလေไอ้คนาโกชงจีทับป่องนี่ยาเราอมีกะซวยมายอมอ่าช่อกว่ามาตาตามาตาเนี่ยปู่ตากว่าอ่าตื่นแล้วมาเว้ยอ่าหาตุกะเว้ยอ่าตุกะเว้ยต้องชงง้าโอ้ปีเนี่ยม่งนี่เฮ้กาวอีเค้าเนี่ยเราอายุมันจ้องโดอยู่เป็ดซี้โกลงมาไม่ชูซาเนี่ยอ่าอ่าตุกะเว้ยไก่ป่องเนี่ยมาอ่าตุกะงาโดว่าแก่ลงไม่อยากอึดเลยอ่าตุกะบาลงมาบ่เลยบาลงมาบ่เลยอายุสมัยมิสเตอร์ตากันว่ะดิกาวกลุไหนได้อ่ะบ่เลยกว่าဟုတ်ပြီ။ဒါစစ်စတန်လေးကိုအဆင့်မြှင့်လိုက်ပြီကွာ။ဟာ။ဘူကောင်းပြောင်းဝိုင်းလည်းမသိဘူး။ဟာလိုက်ရှာပြီးကျုံမရတော့မယ်။ပြောင်းဝိုင်းတယ်။ပြောင်းဝိုင်းတယ်။ဟာဒီမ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 ပေါ့ဒီမ။အိုလေးဝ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 လေးအမလေးကဘယ်တဲ့မွေတိုင်းပြီးရောမလို့။ဟာဒီကငါ့ကိုပျောက်သွားရခင်တယ်ကွာ။ဟာဟာဟာ။ဒါပြီ။ကဲအာယုံစမရေးစစ်စတန်လေးအဆင့်မြှင့်ကွာ။ဟာအာရှော့ကွာ။ဟေးကောင်းကြီးပြောင်းဝိုင်းတယ်။ဟာဟာပြောင်းဝိုင်းတယ်မသိ။ဒီနောက်ဒဲချဝိုင်းနော်။ဖယ်နားမှလည်းမသိ။เดี๋ยวเดี๋ยวจะว่าไอ้กว่าฮะเปี่ยวทัวบิคะเนฮะอะเซอะเซอะเซนอบีเยกว่างาหนองจ้วงหาเนี่ยทุบไปได้ล่ะเปี่ยวทัวบิฮะช่อกว่าเปี่ยวมาลาแกเนนะกะเปรอมาอ๋อยูมาจ้องโลอยู่เปี่ยวมาลาแกเนยอเปนาซอดอมะก้องซัวอยู่งาหน่ายนี้หน่ายเกบีกว่าเสียยี้โยเบยอกนี่แลไม่ดีอ่าจี้อ่ะโหกวินเนมาเวชิบะเนเนอ๋อโหมาโหมางาตุ้ยตุ้ยบิเสียยี้โยเอจนอมะก้องซัวอยู่หน่ายนี้หน่ายเกบีบิอ่ะหน่ายนี้หน่ายเกบีจนอเปลี่ยนลาบิဟုတ်ရဲ့အာယုမချောင်းတော်ကြီးကိုကဲ့တင်နိုင်ခဲ့တယ်အာယုစမတ်ကိုဂုံပြူတော့အပြင်အာနောက်ပြီးတော့သူကစာမွေးမှလည်းအမှတ်ပြရတာဆိုတော့ဆရာကြီးတို့အားလုံးခတိပေးတဲ့အတိုင်းပဲဒီအာယုစမတ်ကိုဆရာကြီးရဲ့ရွှေရောင်ဟော့ဘတ်စတာဝစ်ဆိုပြီးစုချလိုက်ပါပြီအေးအာယုစမတ်ရေမင်းကမိုက်ပြီကွာမိုက်ပြီကွာဟာဟုတ်တယ်ဖိုးချက်ရေဟုတ်တယ်ကွာကျွန်တော်အာယုဟော့ဟော့ဘတ်စတာကြီးရွှေရောင်ကြီးရပြီခလားဟာမိုက်တယ်ဗျာမိုက်တယ်မိုက်တယ်โอ้ดาวซงတော့ငါစားဝဲအားလုံးအောင်ပြနိုင်ခဲ့ပြီဒီအာယုံမချောင်းတော်ယူတယ်ငါကဲတင်နိုင်ခဲ့ပြီကွာကဲတင်နိုင်ခဲ့ပြီကဲဒီဝှဆုံယူဝှကြည့်လိုက်မယ်ကွာဟဲ့မိုက်တယ်မိုက်တယ်ခါရွှေရောင်နေဝင်းတိန်နေရပဲတော်တော်လှရဲ့ဝှဆုံဦးမယ်ဗျတော်ရွှေရောင်နေတောက်ပနေဝှဆုံဦးမယ်ဟာဟာကဲချောင်းဆရာကြီးရောဆရာမရောဆရာကြီးရောငါတကယ်ရေဖိုးချိတ်ဒီဘက်ကမိဝါကိုအားလုံးပဲတကယ်ချင်းနဲ့အားလုံးလည်းကျေးဇူးတင်ပါတယ်နောက်ဆုံးတော့ဒီကျောင်းတော်ကြီးကိုကယ်တင်နိုင်ခဲ့ရုံတော့မကပဲနဲ့ကျောင်းတော်ရဲ့စာမေးဝေးအားလုံးကိုလည်းအောင်မြင်ဖြေဆိုနိုင်ခဲ့ပြီရောရွှေရောင်ဟော့ဘတ်စတာကြီးကိုလည်းငါပိုင်ဆိုင်နိုင်ခဲ့ပြီကွာပိုင်ဆိုင်နိုင်ခဲ့ပြီဒီဗီဒီယိုလေးကိုတော့ကြာရင်တော့ like လေးနဲ့ပေးခဲ့ကြပါအောင်ကျွန်တော် channel လေးကို subscribe လေးမလုပ်ရတဲ့လုပ်ပေးခဲ့ကြပါအောင်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ဒီတစ်ပတ်ကောင်းတဲ့ဗီဒီယိုအများကြီးပြန်လည်ဆုံတွေ့ကြပါမယ်ဗျာအားလုံးပဲ see you